မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထိန်ရအောင်ပါ။ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရ55ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့55ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10:00နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုပြည်ထောင်စုဝန်ကြီးချုပ်မှန်ဝင်းခိုင်တန်းအပါအဝင်ပြည်ထောင်စုဝန်ကြီးတွေ၊ဒုဝန်ကြီးတွေတက်ရောက်ခဲ့ကြပါတယ်။
အစည်းအဝေးမှာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြည်သူတရလုံးအားရသွားခြင်းမရှိဘဲစူးစမ်းတော်လှန်နေကြတယ်လို့တော်လှန်ရေးမှာတာဝန်ကိုယ်စီယူထားကြတဲ့ကျွန်တော်တို့တာဝန်ရှိသူတွေကလည်းကဏ္ဍဆောင်ကနေပြီးတော့မလစ်ဟင်းရအောင်စူးစမ်းဆောင်ရွက်နေကြောင်းပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဝန်ကြီးဌာနများအလိုက်ကော်မရှင်ကော်မတီများအလိုက်တော်လှန်ရေးအောင်မြင်နိုင်ဖို့တွန်းအားပေးလှုံ့ဆော်မဲ့ကိစ္စမှန်သမျှစ조사စီမံဆောင်ရွက်နေကြပါတယ်။ဒီလိုပဲ NUCC ဆိုရင်လည်းတက်ဆိုင်ရာကဏ္ဍအလိုက် JCC များဖွဲ့စည်းစီမံဆောင်ရွက်နေတယ်လို့ CRPH အနေနဲ့လည်းနိုင်ငံတကာဖွဲ့အစည်းများနဲ့တွဲဆုံဆွေးနွေးပြီးတော့တော်လှန်ရေးကိုအထောက်ပံ့ဖြစ်စေနိုင်ဖို့조사စီမံနေတာတွေတော်လှန်ရေးကာလအတွင်းအသုံးပြုရမယ့်ဥပဒေတွေ၊မူဝါဒတွေကို NUCC, NUG တို့နဲ့ပူးပေါင်းပြီးစီမံနေတာတွေအားလုံးသိရှိပြီးသားဖြစ်မှာပါလို့ပြောကြားခဲ့ပါတယ်။ပြည်သူတွေအနေနဲ့တော်လှန်ရေးလမ်းစဉ်မှာတော်လှန်ရေးဦးဆောင်ဖွဲ့ရင်းနဲ့အတူအပြည့်အဝရည်တည်ပံ့ပိုးကူညီနေတာကိုလည်းအားလုံးသိရှိပြီးသားဖြစ်တယ်လို့ပြောကြားထားပါတယ်။နိုင်ငံရေးအရအင်မတန်အကဲဆက်ပြီးတော့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်အလွန်နှီးစက်နေတဲ့ကာလမှာပြည်သူများကြားခေါင်းဆောင်များကြားတတိကြီးစွာစီလုံးရင်ညွတ်သွားကြဖို့လိုပါတယ်။ဒါကြောင့်ပြည်သူဆန္ဒနဲ့မတွေ့ဖဲပဲဆရာနာရှင်နဲ့မပူပေါင်းပဲတော်လှန်ရေးကိုနိုင်ရကဏ္ဍဘက်ကနေပြီးတော့ပါဝင်ဆောင်ရွက်နေကြတဲ့ပါတီအသီးသီးအစုအဖွဲ့အသီးသီးတို့ရဲ့နိုင်ငံရေးတော်လှန်ရေးရည်တည်ချက်များကိုတခါတရံရှုမြင်သုံးသပ်ပုံများမတူညီကြဘူးဆိုရင်တော့အပြန်အလှန်လေးစားကြရမှာဖြစ်ပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားထားပါတယ်။ဒါ့အပြင်ပြည်ထရေးဝန်ကြီးဌာနအနေနဲ့ကြားကာလအုပ်ချုပ်ရေးကိစ္စတွေကိုအထူးအလေးပေးကြက်မှတ်လှုပ်ဆောင်ဖို့တိုက်တွန်းထားတယ်လို့စုံမထိန်ချုပ်နယ်မြေတွေမှာကောင်းမွန်စွာစီမံအုပ်ချုပ်နိုင်ရေးအတွက်အားစိတ်လှုပ်ဆောင်ခြင်းတွေဆိုတာနဲ့အစိုးရဘက်ကလည်းခုခံကာကွယ်စစ်ဘက်ကိုမလစ်ဟင်းစေရေးလှုပ်ဆောင်ရင်းထိန်ချုပ်နယ်မြေတွေဘက်မှာအုပ်ချုပ်ရေးလုံခြုံရေးကာကွယ်ရေးကဏ္ဍတွေစနစ်တကျပူးပေါင်းလှုပ်ဆောင်ရင်းတော်လှန်ရေးအရှိန်မြင့်ရမှာဖြစ်တယ်လို့ပြောကြားထားပါတယ်။အစည်းအဝေးမှာကျန်းမာရေးဝန်ကြီးဌာနကအရေးပေါ်ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများအတွက်ရန်ပုံငွေတောင်းခံမှုတင်ပြဆွေးနွေးတာတွေပြုလုပ်ခဲ့ကြပါတယ်။အဲဒီနောက်ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးခဲ့တယ်လို့အစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့မြန်မာဒီမိုကရေစီအရေးနှောင့်နှေးမှုမရှိစေဖို့အတွက်အမြင့်ဆုံးအကောင်အထည်ဖို့ဆောင်ရွက်ပေးရေးကွက်အင်အားကြီး၄နိုင်ငံကိုအမျိုးသားညီညွတ်ရေးအစိုးရတောင်းဆိုလိုက်တဲ့တဲ့မှာမြန်မာနိုင်ငံရဲ့အကြံအတဲ့နဲ့ဒီမိုကရေစီရေးတို့အတွက်နှောင့်နှေးကြံ့ကြာမှုမရှိဘဲအမြင့်ဆုံးအကောင်အထည်ဖို့ဆောင်ရွက်ပေးနိုင်ရေးကွက်အင်အားကြီး၄နိုင်ငံစီကိုအမျိုးသားညီညွတ်ရေးအစိုးရကမေလ23ရက်ရက်စွဲနဲ့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်ဩစတြေးလျ၊အိန္ဒိယ၊ဂျပန်နဲ့အမေရိကန်ပြည်ထောင်စုတို့ပူးပေါင်းဖွဲ့စည်းထားတဲ့ကွက်အဖွဲ့ကမေလ23ရက်နေ့နဲ့24ရက်နေ့တွေမှာဂျပန်နိုင်ငံအတွင်းလုံခြုံရေးဆိုင်ရာအစည်းအဝေးပြုလုပ်နေတဲ့အပေါ်အခုလိုမျိုးစာရိတ်သားထုတ်ပြန်လိုက်တာပါ။ထုတ်ပြန်ချက်ထဲမှာမြန်မာပြည်သူတွေအနေနဲ့မတရားမှုတွေ၊မလုံခြုံမှုတွေကိုခါးစည်းခံနေရပြီးတော့မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်အမြင်ရောက်ရှိစေရေးအတွက်ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းတောင်းဆိုခဲ့ကြတဲ့ကွက်အဖွဲ့ရဲ့လက်ရှိအစည်းအဝေးကိုမြန်မာပြည်သူတွေကစိတ်ဝင်တစားရှိနေတယ်လို့ဆိုထားပါတယ်။ဒါ့အပြင်ဩစတြေးလျနိုင်ငံဝန်ကြီးချုပ်အသစ်အနေနဲ့လည်းပထမဆုံးတက်ရောက်ရမယ့်ကွက်အစည်းအဝေးမှာတခြားသောနိုင်ငံခေါင်းဆောင်တွေနဲ့အတူအရေးတကြီးဂရုပြုဖို့လိုနေတဲ့မြန်မာပြည်သူတွေရဲ့အတန်ကိုကြားသိစေဖို့အတွက်လည်းအထူးမျှော်လင့်တယ်လို့ဆိုထားပါတယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပိုက်ချိန်ကစလို့အပြစ်မဲ့ပြည်သူပေါင်း6သိန်းကျော်ကနေရာစွန့်ခွာထွက်ပြေးခဲ့ရတယ်လို့လက်ရှိမြန်မာပြည်သူတွေအရေးဟာကမ္ဘာအရေးတစ်ခုဖြစ်နေပြီလို့ဆိုထားပါဗျ။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကတော့ကိုယ့်အဖွဲ့ကိုအချက်၅ချက်နဲ့တောင်းဆိုထားတာတွေ့ရပါဗျ။ဒါတွေကတော့၁အကြမ်းဖက်စစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုအပေါ်တီးမခံရန်၂တရားမျှတမှုရှိစေရေးအတွက်အကြမ်းဖက်စစ်ကောင်စီရဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်ဆိုင်ရာပြစ်မှုများနဲ့ဆက်လျင်း၍ပြစ်မှုကျူးလွန်သူများအားအရေးယူရန်သောနိုင်ငံတကာအတိုက်အဝန်းအနေနဲ့နိုင်ငံရေးပေါ်ဗဟုပြု၍ပေါ်ပေါက်လာသောမြန်မာနိုင်ငံရဲ့ဆိုးရွားလာတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကတ်ဆိုးကြီးကိုထိထိရောက်တုံ့ပြန်ကင်တွယ်ပေးနိုင်ရန်၄အကြမ်းဖက်စစ်ကောင်စီရဲ့လူသက်မှုများကျူးလွန်နိုင်ရန်ပံ့ပိုးနေတဲ့အကြောင်းအရာဖြစ်တဲ့လက်နက်ခဲယမ်းနဲ့လေယာဉ်လောင်စာများရောင်းချမှုကိုဩစတြေးလျ၊ဂျပန်၊အိန္ဒိယနဲ့အမေရိကန်ပြည်ထောင်စုတို့အနေနဲ့၎င်းတို့ရဲ့အခွင့်အာဏာကိုအသုံးချပြီးတော့ကန့်သက်ပေးပါရန်ငါအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်ဖိနှိပ်မှုမှလွတ်ကင်းမဲ့ကိုကံကြမ္မာကိုဖန်နီးနိုင်ခွင့်အားမြန်မာပြည်သူတို့ရဲ့လက်ဝဲတွင်သာတည်ရှိနိုင်ရန်သူဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကမြန်မာပြည်သူများအတွက်သာမကဒေသရင်းလုံခြုံရေးအတွက်ပါအရေးကြီးတဲ့လက်ရှိမြန်မာနိုင်ငံရဲ့အခြေအတဲနဲ့ဒီမိုကရေစီရေးတို့အတွက်ကွက်အင်အားကြီးလင်းနိုင်ငံက Formal Working Group တစ်ခုအားနှောင့်နှေးကြံ့ကြာမှုမရှိဘဲအမြင့်ဆုံးအကောင့်တွေပေါ်ဆောင်ရွက်ပေးနိုင်ဖို့အတွက်လည်းထည့်သွင်းတောင်းဆိုထားတာကိုတွေ့ရပါတယ်။ကွက်အင်အားကြီးလေးနိုင်ငံက2022ခုနှစ်ဖေဖော်ဝါရီလ17ရက်မှာမြန်မာနိုင်ငံအရေးကိစ္စနဲ့ဆက်လျင်ပြီးစိုးရိမ်ပူပန်ကြောင်းကြေညာချက်ထုတ်ပြန်ထားပါသေးတယ်။
ခုတင်ဆက်ပေးမှာကတော့ပြည်သူ့ခုခံတော်လှန်ရေးအတွင်းအကြမ်းဖက်စစ်တပ်က15,000နီးပါးတိုက်ဆုံခဲ့ရဆိုတဲ့သတင်းမှာပြည်သူ့ခုခံတော်လှန်ရေးစတင်ခဲ့တဲ့2021ခုနှစ်ဇွန်လ1ရက်ကနေစပြီးတော့2022ခုနှစ်မေလ18ရက်အထိမှာအကြမ်းဖက်စစ်တပ်ဘက်က15,000နီးပါးတိုက်ဆုံထားတယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်ပါတယ်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့စီးရင်ဒီအရပြည်သူ့ခုခံတော်လှန်ရေးအတွင်းမှာအကြမ်းဖက်စစ်တပ်ဘက်က14,890ဦးတိပြီးတော့4,814ဦးဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လက်ရှိအချိန်မှာစုံမုံနေမျိုးတွေကိုအုပ်ချုပ်ရေးတရားစီရင်ရေးတွေအထူးလေးပေးလှုပ်ဆောင်နေတာလည်းတွေ့ရပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ American ရေနံကုမ္ပဏီ Chevron ကအကြမ်းဖက်စစ်ကောင်စီကိုငွေပေးချေမှုတွေရပ်တန့်ရေးကမ္ဘာနိုင်ငံအသီးသီးမှာဓာတ်ပုံကမ်ပိန်းပြုလုပ်နေတဲ့ဆိုတဲ့သတင်းမှာ American ရေနံကုမ္ပဏီ Chevron ကအကြမ်းဖက်စစ်ကောင်စီကိုငွေပေးချေမှုတွေပြုလုပ်မဲ့အပေါ်မှာချက်ချင်းရပ်တန့်ရေးအတွက်ကမ္ဘာနိုင်ငံအသီးသီးကပြည်သူတွေစုပေါင်းပြီးတော့ဓာတ်ပုံကမ်ပိန်းကိုပြုလုပ်နေပါတယ်ပြည်သူတွေကိုတပ်ဖြတ်တဲ့နေရာမှာအထောက်အပံ့မဖြစ်စေရေးအတွက်အကြမ်းဖက်စစ်ကောင်စီကထိန်းချုပ်ထားတဲ့မြန်မာရေနံနဲ့တဘာတံငွေလုပ်ငန်းMOGE ကိုငွေလွှဲမှုတွေချက်ချင်းရပ်တန့်ဖို့အတွက်ကမ္ဘာနိုင်ငံအသီးသီးကဒီမိုကရေစီလိုလားသူပြည်သူတွေကဓာတ်ပုံရိုက်ကမ်ပိန်းတွေပြုလုပ်နေတာပါ။ဓာတ်ပုံကမ်ပိန်းပြုလုပ်နေသူတွေက Chevron, Total Energies, CEO စုကိုငွေလွှဲတာချက်ချင်းရပ်၊သင့်ရဲ့အခွန်ငွေနဲ့ပြည်သူတွေအသက်ခံနေရတဲ့ဒဏ်ငွေခွန်တွေကိုထိန်းချုပ်ထားတဲ့အကောင့်ထဲမှာတင်စီပါ။အရေးယူပိတ်ဆို့မှုရဲ့ကင်းလွတ်ခွင့်ကိုမသုံးပါနဲ့။ဖက်စစ်အုပ်စုထံနောက်ထပ်တန်း250ထပ်မလွဲပါနဲ့ဆိုတဲ့စသားကိုကင်ဆောင်ပြီးတော့ဓာတ်ပုံရိုက်လူမှုကွန်ရက်ပေါ်တင်ပြီးဆန္ဒပြတောင်းဆိုမှုတွေလုပ်နေတာပါဒီလိုပြုလုပ်ရမှာ American, Sweden, Australia, UK, Japan, တောင်ကိုရီးယားပြင်သစ် Ireland စတဲ့နိုင်ငံအသီးသီးကဒီမိုကရေစီလိုလားသူမြန်မာတွေအပြင်နိုင်ငံခြားသားများလည်းပါဝင်တောင်းဆိုဆန္ဒပြခဲ့တာကိုတွေ့ရပါတယ်ဓာတ်ပုံကမ်ပိန်းကိုမေလ22ရက်နေ့ကနေ25ရက်နေ့ထိပြုလုပ်မှာဖြစ်ပြီးတော့ပါဝင်လို့သူတွေအနေနဲ့ Chevron နဲ့ Total Energies Company ကိုဆက်ကျင်ဖိအားပေးတောင်းဆိုတဲ့စာသားနဲ့အတူအနီရောင်အင်ဂျီသို့မဟုတ်သွေးစွန်းနေသောအင်ဂျီအနီရောင်လက်ပတ်များဝှစ်စင်ကလက်သုံးချောင်းထောင်တင်ဂီတာနဲ့ဓာတ်ပုံရိုက်ပြီးတော့ Social Media မှာဖော်ပြတာ Black Money သွေးစွန်းဝင်လူမှုကွန်ရက်စာမျက်နှာကိုပေးပို့တာတွေပြုလုပ်နိုင်တယ်လို့ GMSR ဂျန်စီကဖော်ပြထားပါတယ် American ရေနံကုမ္ပဏီ Chevron ကအကြမ်းဖက်စစ်ကောင်စီထိန်းချုပ်ထားတဲ့မြန်မာရေနံရဲ့တဘာတံငွေလုပ်ငန်းကို American Dollar တန်း250လွှဲပြောင်းရေးအတွက်မေလ25ရက်မှာ Share ရှင်ရဲ့စီဝေးကနေဆုံးဖြတ်တော့မှာဖြစ်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှိအမြင့်ပြည့်ချိန်မုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်ရန်ကုန်မြို့တာခိတမြို့နယ်မှာတော်လှန်လူငယ်တွေကဆက်အနာရှင်စန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုတစ်ခုကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်ဆန္ဒပြပြည်သူတွေကတာခိတအထက်ကလေးကျောင်းရှိမှာကျောင်းသားတပိတ်ဆက်မောက်ကြဆိုတဲ့စကားကိုကင်ဆယ်ပြီးတော့ဆက်အနာရှင်စန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုပြုလုပ်ခဲ့တာပါဆန္ဒပြလှုပ်ရှားမှုကိုအခြေခံပညာကျောင်းသားများကွန်ရက်ရဲ့အခြေခံပညာကျောင်းသားလူငယ်များအစီအရောအကလာဘဟုရောကဦးဆောင်ပြီးတော့ဒဝယ်မြို့နယ်အခြေခံပညာကျောင်းသားများတပ်မကထဝအကတာပညာနန်းတော်ကိုပိုင်ကျောင်းကျောင်းသားများတပ်မကရန်ကုန်ကျောင်းသားအင်အားစုများမှပူးပေါင်းကစစ်ချွန်ပညာရေးစန့်ကျင်နဲ့လှုပ်ရှားမှုကိုပြုလုပ်ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းရွှေဘုံမြို့နယ်မှာအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံတဲ့စသားတွေကင်ဆောင်ထားပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြခဲ့တာဖြစ်ပါတယ်။ဒါကတော့မေလ24ရက်နေ့သတင်းလေးနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်။ယခုချိန်အားစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်ဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဆုံးအနေနဲ့ဝက်လက်မြွနယ်အတွင်းရှိကျေးရွာများကိုမိရှုဖျက်ဆီးနေသောအကြံဖက်စစ်ကောင်စီစစ်တပ်ကိုဒေသကာကွယ်ရေးတပ်ဖွဲ့များတိုက်ခိုက်စစ်သားအနည်းဆုံး2ဦးသေဆုံးတဲ့တွင်တင်ဆက်ပါမယ်။စကိုင်းတိုင်းဝက်လက်မြွနယ်အတွင်းရှိကျေးရွာများကိုမိရှုဖျက်ဆီးကအများပြည်သူပိုင်ပစ္စည်းများကိုခိုးယူနေသောစစ်ကောင်စီတပ်ဖွဲ့ကိုဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကယမန်နေ့မေလ23ရက်နေ့တွင်
ဈာဖြတ်တိုက်ခတ်ရာစစ်သားအနည်းဆုံး2ဦးသေဆုံးကြောင်းသတင်းရရှိပါတယ်။တစ်ဆိတ်ရွာ၊ကုကြီးရွာ၊ငဘချောင်းရွာနဲ့ရေလမော်ကျေးရွာများရှိပြည်သူပိုင်ပစ္စည်းများခိုးယူလူရက်ကနေအိမ်များကိုမိရှုံနေသောအကြမ်းဖက်စစ်ကြောင်းကိုကမ်းဖြူရွာနဲ့ရွာသာကြားတွင်နနက် 10:45 မိနစ်ခန့်တွင်ဒေသကာကွယ်ရေးမဟာမိတ်ဖွဲ့များကပစ်ခတ်တိုက်ခတ်ရာ Blackwolf PDF တပ်ဖွဲ့ကပစ်ခတ်သောစနိုက်ပါထိမှန်ပြီးစစ်သား2ဦးသေဆုံးကြောင်းစစ်သားများထိခိုက်တိုက်ဆုံမှုများရှိနိုင်တော်လဲအတိမပြုတ်နိုင်သေးကြောင်း Blackwolf PDF ကဆိုပါတယ်အဆိုပါစစ်ကောင်စီတပ်ဖွဲ့ကို Blackwolf PDF ရွှေဘိုခရိုင်တရင်နှင့်တရင်ကတပ်ခွဲတစ်တို့ကဂျားဖြတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအထူးကမရှိပြန်လည်ဆုတ်ခွာခဲ့ကြောင်း Blackwolf PDF ထံမှသိရှိရပါတယ်ဆလပီဒဇယ်ရင်စစ်ကောင်စီတပ်ဖွဲ့နှစ်ကြိမ်တိုက်ခိုက်ခံရပြီး73ဦးသေဆုံးတဲ့တွင်တင်ဆက်ပါမယ်။ဒဇယ်မြို့တောင်ပိုင်းကြေးရွာများကိုစစ်ကြောင်းထုံးမိရှုဖြက်စီးနေသောစစ်ကောင်စီတပ်ဖွဲ့ကိုဒေသကာကွယ်ရေးတပ်ဖွဲ့များကမေလ22ရက်တွင်နှစ်ကြိမ်တိုက်ခိုက်ရာစစ်သား73ဦးသေဆုံးကြောင်းပြည်သူ့ကာကွယ်ရေးတပ်မဟာဒဇယ်ကတွင်ထုတ်ပြန်ပါတယ်။မေလ22ရက်နေ့တွင်ခပေါင်းချံရွာမှထွက်ခွာလာသောစစ်ကောင်စီတပ်ကိုစိမ်းစားကြေးရွာနီးတွင်ရှေ့ထွက်မိုင်းဖြင့်ဖောက်ခွဲတိုက်ခိုက်ရာစစ်သား3ဦးသေဆုံးခဲ့ကြောင်းညနေတွင်ဒဇယ်မြို့နယ်ချောင်းရိုးကျေးရွာနှင့်ရေဦးမြို့နယ်လှဲသွင်းကျေးရွာကြားတွင်ထပ်မံတိုက်ခတ်ရာစစ်သား10ဦးဝန်းကျင်သေဆုံးကအများအပြားဒဏ်ရာရကြောင်းသိရှိရပါသည်။ဒဇယ်ပီဒီယာရွှေဘိုခရိုင်တရင်6ခွန်ဖင်းတင်ဒဇယ်ဒရာဂွန်ဝါရီယာ TY လိုကယ်အဖွဲ့များပြင်နီးစပ်ရာကျေးရွာမြေပြင်အဖွဲ့များပူးပေါင်းကစစ်ကောင်စီတပ်ဖွဲ့ကိုတိုက်ခတ်ခဲ့ခြင်းဖြစ်ပြီးစစ်ကောင်စီဘက်မှလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့ပြီးကာကွယ်ရေးတပ်ဖွဲ့များအထူးခန့်ဖြင့်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ဆလပီပခုတ်ကူမြစ်ချေကျွန်းချောင်းလမ်းတွင်စစ်တပ်နှင့်ပြူစောထိလိုက်ပါလာသောလိုက်ထရက်ကားကိုမိုင်းဆွဲရာ5ဦးသေဆုံးတဲ့တွင်တင်ဆက်ပါမယ်။မကွေးတိုင်းပခုတ်ကူကရင်မြစ်ချေကျွန်းချောင်းလမ်းတွင်စစ်တပ်နှင့်ပြူစောထိများလိုက်ပါလာသောလိုက်ထရက်ယာဉ်တစ်စီးကို PDF ပူးပေါင်းတပ်ကမေလ23ရက်နေ့ကမိုင်းဆွဲတိုက်ခတ်ရာ5ဦးသေဆုံးကြောင်း MCKCDFE တွင်ထုတ်ပြန်ကြရသိရှိရတာပါ။မေလ23ရက်နေ့မွန်းလတနာ၏မြစ်ချေကျွန်းချောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ MCKCDF မှရဲဘော်ရှောင်းလင်ဤမွေးနေ့အဖြစ်ကံကြီးရွာထိပ်တွင်ဓမြတိုက်စစ်ဆေးမှုများလှုပ်ဆောင်နေသောစစ်ကောင်စီတပ်စစ်သားနှင့်ပြူစောတိ73ဦးလိုက်ပါလာသောလိုက်ထရက်ကားကိုမြစ်ချေကျွန်းချောင်းလမ်းပိုင်းတနေရာတွင်မိုင်းဆွဲတိုက်ခတ်ရာစစ်သား5ဦးသေဆုံးကြောင်းအများအပြားထိခိုက်ဒဏ်ရာပြင်းထန်စွာရရှိကြသောထုတ်ပြန်ထားပါသည်တင်စီရဲ့အခြေဆိုင်ခမာယာ239ရဲစခန်းကို KNL ပူးပေါင်းတိုက်ခိုက်တက်ချက်ကြီးတူဦးတည်ဆုံပြီး2ဦးတရားရရဲ့တရင်ကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်ကြိုက်ထုံမြို့တင်စီရဲ့အခြေဆိုင်အကြမ်းဖက်စစ်ကောင်စီ၏တပ်မ44လောက်ကခမာယာ209တရင်နဲ့ညမြရဲစခန်းကို KNL ပူးပေါင်းတပ်ဖွဲ့ကယနေ့မေလ24ရက်နေ့နနက် 3:00 ခွဲခန့်တွင်တပြိုင်နက်တိုက်ခိုက်ရာစစ်ကောင်စီဘက်မှတက်ချက်ကြီးတူဦးတည်ဆုံပြီး2ဦးတရားရရှိကြောင်းကြိုက်ထုံတော်လိုင်းအင်အားစုထံမှသိရှိရပါသည်။ခမာယာ209တရင်ကို KNL ပူးပေါင်းတပ်ဖွဲ့ကအစစ်မြင့်ဤပညာမျိုးတိုက်ခိုက်ခဲ့ရာတွင်တက်ကြက်ကြီးတူးတေဆုံးပြီး2ဦးတရားရရှိကြောင်းတင်စီရဲ့နေမည်ရဲစခန်းကိုတိုက်ခိုက်ရာတွင်ထိခိုက်တေဆုံးမှုစီးရင်ကိုအတိအကျမသိရှိရသေးကြောင်းကြိုက်ထုတ်တော်လိုင်းအင်အားစုကထုတ်ပြန်ထားတာပါအဆိုပါတိုက်ခိုက်မှုများကို KNL တရင်3 PDF ပကဖတော်လိုင်းအင်အားစုများကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်မှတ်သတင်းကတော့ထီးကြိုင်တွင်စစ်ကောင်စီမိုင်းဆွဲခံရပြီး5ဦးခန့်သေဆုံးတဲ့တွင်မှာထီးကြိုင်မြို့နယ်ဆက်ပြေးရွာမှတုံလုံးရွာသို့စစ်ကြောင်းပြန်လာသောအကြမ်းဖက်စစ်တပ်ကို EKRMI ထီးကြိုင် PDF ကယနေ့နံနက်7နာရီခွဲခန့်တွင်ဗဒေသာမိုင်းနှလုံးမြစ်ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား5ဦးခန့်သေဆုံးပြီး2ဦးအပြင်းထန်ဒဏ်ရာရရှိကြောင်းသိရှိရပါသည်။အဆိုပါစစ်ကောင်စီတပ်ဖွဲ့ကို2ကြိမ်မိုင်းခွဲတိုက်ခိုက်ခဲ့ပြီးအပြန်အလှန်ပစ်ခတ်မှု2ကြိမ်ဖြစ်ပွားခဲ့ကြောင်း EKRMI HPDF ကသတင်းထုတ်ပြန်ထားတာပါ။ဆလပီဝမ်းရွှေမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့များတုံးကြီးတိုက်ခိုက်ခံရပြီးရဲလေးဦးနှင့်စစ်သား2ဦးသေဆုံး6ဦးဒဏ်ရာရတဲ့တင်းကိုတင်ဆက်ပါမယ်။မန္တလေးတိုင်းဝမ်းရွှေမြို့နယ်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကိုဝမ်းရွှေတော်လိုင်းအင်အားစုကမေလ9ရက်12ရက်နေ့21ရက်နေ့များတွင်တုံးကြီးတိုက်ခိုက်ခဲ့ပြီးရဲလေးဦးနှင့်စစ်သား2ဦးသေဆုံးက6ဦးဒဏ်ရာရကြောင်းဝမ်းရွှေတောင်ရှိပ် Revolution Force ထံမှသိရပါဗျ။မေလ9ရက်နေ့လယ်12နာရီခွဲတွင်ဝမ်းတွင်မိထီလာကလန်းမော်ရှိရဲတပ်ဖွဲ့ဝင်များလုံခြုံရေးယူထားသောစစ်စေးရေးဂိတ်ကိုမိုင်းဆွဲတိုက်ခတ်ရာရဲနှုတ်ဦးတေဆုံးပြီး3ဦးတန်ရာရာကြောင်းမေလ12ရက်နေ့
ည9နာရီခွဲကန်တွင်လိတ်တက်ရွာအနောက်ဘက်တံတား၌အကြမ်းဖက်စစ်ကားတစ်စီးကိုမိုင်းဆွဲတိုက်ခတ်ရာတက်ချက်တဦးသေဆုံးပြီးတဦးဒဏ်ရာရကြောင်းမေလ21ရက်နေ့မိုးလွဲ2နာရီ45မိနစ်ခန့်တွင်ရဲတပ်ဖွဲ့ဝင်2ဦးကိုတိုက်ခတ်ရာတဦးသေဆုံးပြီးတဦးဒဏ်ရာရရှိကြောင်းလက်ထိတ်နှင့်ဆိုင်ငံတစ်စီးကိုတင်ဆက်ရမိခဲ့ကြောင်းဝင်းတွင်တောင်းရှိ Revolution Force ထံမှသိရပါသည်မြောင်တွင်မိုင်းဆွဲတိုက်ခတ်ခံရမှုကြောင့်စစ်ကောင်စီတပ်သားတဦးသေဆုံးနှစ်ဦးဒဏ်ရာရရှိတဲ့တရင်ကိုဆက်လက်တင်ဆက်ပါမယ်။စကိုင်းတိုင်းမြောင်မြို့နယ်ကြောက်ဖူကုန်းရွာမှဖွာစောကျေးရွာအတွင်သို့စစ်ကောင်စီစစ်ကြောင်းထိုးလာသောစစ်ကောင်စီတပ်ဖွဲ့ဝင်များကိုယနေ့နေ့နက်10နာရီ15မိနစ်ခန့်တွင်မိုင်းဆွဲတိုက်ခတ်ရာစစ်သားတဦးသေဆုံးပြီးနှစ်ဦးမှာဒဏ်ရာပြင်းထန်ကြောင်း CDSOAN ကတရင်ထုတ်ပြန်ထားပါသည်။အဆိုပါမိုင်းမှာအမျိုးသမီးစစ်တီတောင်တရင်မြောင် M2W ကထုတ်လုပ်ထားသည့်မိုင်းဖြစ်ကြောင်း CDSOAN M2W ပြည်သူတမတော်မြောင်အဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်မေလ24ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ပြည်သူခုခံတော်လှန်စစ်တရင်ချက်လက်တွေကိုတင်ဆက်သွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူခံစစ် People's Defense War ကိုဆင်နွှဲလျက်ရှိပါတယ်။တရင်ချက်လက်များအရ23ရက်5လ2022ရက်နေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်52ဦးသေဆုံးပြီးထိခိုက်ဒဏ်ရာရှိသူ28ဦးထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမမျိုးပေါ်မှာအပြေးတိုင်ခြုံငင်းရေးနဲ့ Federal Democracy တိဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နှင့်တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့တရင်ချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ။လေရေလောကောစပိုတိပိုကဖုကမလတိတဖာကိုရတဲ့မောကပွဲတော့တာတာမူတပတာအဆုအကလေနေမေပဝဲ PVTV ဂရုပ်ဖုတိတဖာပတာဆွေဆောဝနေလောစကတော့ခဲဤယကဖပလာတော့တာကစောဖုကိုတိတဖာလအကဲထော်လတနွီအတော်ပူလောကညောစရောကလောနေလောယမေနောထားတယူလောဒေါကစောစုကတတခမေဝဲဒေါကလူခုဖို့ပဒိုကိုတိုလအဘာထွဲ့တော့တီဟုကောကဒေါစင်မအောင်တီလိုတကိုတန်တော့ကောအမေရိကဒီမိုကရေစီတော့ဟော်ကပုခွဲရပပစရတာအခေဒေါကလူခုဖို့ပဒိုကိုတိုလအဘာထွဲ့တော့တီဟုကောကဒေါစင်မအောင်တီလိုတပေါ်တပေါ်လိုတကိုတန်တော့ကောအမေရိကဒီမိုကရေစီတော့ဟော်ကပုခွဲရပပစရတာဖေလာမီတစီတော်တော်နေလောလတာတပေါ်တပေါ်အပအမေရိကအာစီယန်တာအဖို့ကပနီမီပနော်နေကောအမေရိကကခုခုနာစုကဝဲကရဝဲလအမေဒါလောမီဟုတာဖလာလကဆဖို့အပူတော့ဒါပညိုမေဝဲဒီတော့ကဆဖို့တီရေကောရေကိုအိုဖလာပလပလပလအော်နေမာတာတဲဖလာဝဲလဒီမိုကရေစီတော့ဟကပုခွဲရပပစရတာရီဗာရှင်စကီနီလောအမေရိကကကဂျိုဘိုင်ဒန်တော့ကောအမေရိကတော့မေကဝုကလဲဆော်တော့မဆူသူမဆရတဖူအီဒီတော့အဝဲတိကီဟီနီမူဒါလာအဝဲတိအတမနမခါတော့မဘဒူဟခုပုခွဲရအောင်တကတိပါကောအမေရိကကဆတ်တဂကလတော့ကဆဖူတိပုကပုကမလတိတဖာအတဟုတာရဲ့အရေးစိကောဘာတာတေဖလာအော်နီလောကိုတိုလဘထွေတော့တီဟုကောကဒေါ်စင်မအောင်စိကောပဖလာကေဝဲလဒီကောအမေရိကပဒိုအဲဒိုဒုကေထော်တာဂီတာကလိုတီတဖာဒါပဆလဟကောဖကောဒါအူအတတီတဖာဒါတူတာတော့ဒါပတာပရဒါစညောပေါ်တီတီတဖာလအဘာခါတော့သူဒါတူကလေတီတဖာဒါတူထော်ထော်ထော်လအဘာထွေတော့တီရူကောတဲ့အကြီးနေလောဒါကစောခိကတခမေဝဲဒေါကလူခုဖို့ပဒိုကိုတိုလအဘာထွေတော့တီဟုကောကတော့မလေးရှားကိုတိုလအဘာထွေတော့တီဟုကောကတိတဖာတီလိုအတလဝါရှင်တန်ဒီစီတော့ကဒိုတပေါ်တပေါ်တကုအတရေဒေါကလူခုဖို့ပဒိုကိုတိုလအဘာထွေတော့တီဟုကောကဒေါ်စင်မအောင်တော့မလေးရှားကိုတိုလအဘာထွေတော့တီဟုကောကဆိုင်ဖူဒင်အဗ်ဒူလာတိတဖာတီလိုတလဝါရှင်တန်ဒီစီတော့ကဒိုတပေါ်တပေါ်တကုအတဖဲလာမေတစီလွေတော့နေလော
အဝဲတေတပေါ်တပေါ်လို့တကုတ်တဘာခါတော့ကဆပိုတီရေကော်ကြီးတော့မလေးရှားကိုတိုတက်ဖလာဝဲတာလအဝဲတေဥကတဲ့ကတော့အတလကမာဝဲဒီတို့ကဆပိုကိုအိုကေတော့တာမူတာကုတော့ကဒိုနေပါဒီမိုကရေစီအဝန်နေလို့နောက်ကလူဟူပိုပဒိုဒေါ်စင်မောင်တခေါ်ပဖလာထဝဲတာလအဘာခါတော့ဓမ္မဆကောစပုကမလဘကဘခေတိတဖန်တော့ဒါတာတာတိတဖလာဒေါကလူဟူဖို့ပဒိုဘကွာဆမေတိတဖန်နီလောဒါကစောလခိတခမေဝဲဒေါကလူဟူဖို့ပဒိုကိုတိုလဘထွက်တော့တိဟူကောကဒေါစင်မအောင်တိလိုတန်တော့ဂေါ်မေရီကောဘလဒိုထကိုတိုလဘခါတော့ကလူဝဆေဝတော့တိဟူကောကအတဘထွက်တိတဖအေဖဲလာမီတစီခေါ်တော့နေဒေါကလူဟူဖို့ပဒိုကိုတိုလဘထွက်တော့တိဟူကောကဒေါစင်မအောင်တိလိုတပေါ်တပေါ်လို့တကိုတန်တော့ဂေါ်မေရီကောဘလဒိုထကိုတိုဂျက်ဖ်မော့ကလေးလောဘခါတော့ကောဆောဖို့ကလူဝဆေဝတော့တိဟူကောကအတဘထွက်တိတဖနေလောJeff Markley, D-OR, May Blodo Takutu, Kuropo Tagala, Go America Blodo Takutu Upu, Committee La Aredo Katala Ame, Close Committee Dot Tihu Koga Tabatwe Committee Nilo, Tabo Batinya, S.RES35 La, Bataba Gapakla Ola Go America Blodo Takutu, Paplawe Dalo Tumosuro Tupu Atahini Suta Suta Kamo, Pawe Kuna Theta Pala Kamlo Hutoto, Mati Tipo Gopu Kamlo Theta Pa Apoko, Awe Te Papla, Atataba Tubata Nanakalelo, Tumosuro Tupu Apokodo, Nito Tumosuro Tupu Kehini Mundado, Kabahi Geta Lo Theta Pasu, Kuna Theta Pala Kamlo Hutoto O Unilo.တကစောလကိတခမေဝဘကူဘကူတေဖလောဆိုတေတဖလဒါဘဆဒါဘတပရလဒေါကလူခုပပဒုအဖလာတေတဖဒီတုကလေမအာထောတကူဘကူတေလတူခောကအောဒေါကလူခုပပဒုကစရနေအဝဲတေအေနေမာတာတေဖလောလကိုတုလဘထွဲ့တော့ဒါဘတလောတော့ဒါကူဟုကရာဓာတော့တဒနိဆအတူတာအေပကဘကူတေဖလောဆိုတေတဖလဒါဘဆတာပတပရလဒေါကလူခုပပဒုအဖလာတေတဖမေအေဒုလေမလိုအာထောတကဘကူတေလထီဟုခေါ်ကတော့ဒေါကလူခုပပဒုကဆက်ကလို့နေဝဲလတကရဂရုတေတဖအရင်နေမတာပါဖလာနီလကိုတိုလာဘထွဲ့တော့ဒါပတာလောတော့တကဟုကရာဓာတော့တဒနီဆတာဥတဖေလာမေတစီရတော့နေလောလလီထုထော်ရပပါဖလာဝဲတာလဓမ္မလိုလအဝဲတေဥတော်ဝဲခေါပလိုအွန်လိုင်းနဲ့အဝဲတီဒူလိုဝဲတော့ကွဲ့နော်ကွဲ့ခါခါတုပ်ပုတ်တေတဖာလကနေပါဒေါ်တူတူလီဥတခေါပလိုဖျာဆုမလဘထွဲ့တော့တေပွန်တော့ခိုခဲတဥတနေလောအဝဲတဲစေကောဝဲတာလပွာလအထော်ကျိုးတော့ဒုနေပါဒေါ်တူတူလီဥတတေတဖာလသူမော်ဆိုရိုအထော်ကျိုးတေတဖာအဖော်လာဒူအဝဲတီတဒူလိုဝဲပါအခင်နေလောတကစောလကိတခမေဝေဒီတုကမလောပတုမောဆူရတဖူအောဒေါကလူခုပပဒုကိုတူရေမခိတမဆလတိဟုကောကတော့ကောမနုတိတဖလကေဟေမဆသူစုကဝေတိတဖအေရိုက်တာကစောကရကရတေဖလာဝေတာလဒေါကလူခုပပဒုကိုတူရေမခိတမဆဆတိဟုကောကတော့ကောမနုတိတဖအိုအိုလကမဆသူစုကဝေတိတဖဒီတုကမလောပတုမောဆူရတဖူနေလောUkraine tipo gopo te tapa do kosopo tipo gopo te tapa la aedo democracy te tapa helo atando du dalo tatable ago ni ne eto tihu goga te tapa se ko stronu maso kosopo tige goge taka de ba lola kamaso se ko tusukwe te tapa age ne ba tate phla lo kuto uye mon ne lo dito kamalo po tu mosoro tapu ye ago doklu hu po pdo no kasanda we dito tihu goga te tapa gatulo awe te ago hukle so we khoplo tigo mo to mola atare lo mulo tuko baha do kamla ta pasro ta kapase ko masu tho we age ne te phla we ni lo ta kasola ki ta kame we ပေါ်လအပွေးလလူတို့ပွေးတို့လအပတာဆာလောအလောသူမစရိုတေတဖကပါလောကေအပွေးခိဆဆုထိကောအိုတကတိပါကပါတာပပနောအဒီဒူလို့တဗလာအတာဖိတာမအေကိုတို့လအပထွဲ့တော့ဓာပေါ်တာလောတော့ဓာကဟုကရာတာတော့တဒနေဆအတာဥတာထုထဝေဒါဓာဘူပါတေညာလအမေပေါ်လအပွေးလလူတို့ပွေးတို့လအပတာဆာလောအလောသူမစရိုတဖကပါလောကေအပွေးခိဆဆုထိကောအိုတကတိပါကပါတာပပနောအဒီဒူလို့တဗလာအတာဖိတာမအတော့ဘောလအမတာဆာတာပွေလို့သူမစရိုအစုဖောလာတိတဖစေကောကပါတာပပနောအဒီသူဩကလောတိကောအတာပေါ်တာလို့တိတဖနေလောတကတိပါကမ္ပဏီတိတဖလအစာတမလာပလဲလလူတို့ပွေတို့တိတဖစေကောကပါတာထွနုအဝဲတိလအမိဟဝဆရောဘူးတကတိပါတဖိဩမဩလီဥတတိတဖစေကောကပါတာဟိခာကိနေလောလီတဘောဘတိညာအပုတာဟိနေပပနော
တေတဖာဤပဟုတော့သူမောစရတပူဟိနေစုတာစတာကမောဆုတာစတာပွေတေတဖာလောအပါဒါမအောလောကောစဖူလောဓမ္လာတာစတာပွေအထဖိတာမကောစဖူပလေဓာတုထောရာလောဓာဖိတာမတေတဖာစေကောပဟုဝဲနေလောတကစောလကိတခမေဝေဒေါကလူဟုဖပဒုထုထပဖလာဝေဒါလလိုင်းအပရတလာအတော်ဘူးလဒမာဂေမဆောအောဟိမဆောကလုစိနေဝေအကကွဲတကရပအကြီးလလာအပရဒေါ်လာညာအတော်ဘူးနေဓမ္မဂေမဆောအောဒေါကလူဟုဖပဒုဘွာလအရေကလေတလအပါထွေတော့ဘွာဂေဝအတလူပါတော့တကောတခဲလဘဒုတနေခေါ်တကဲပါတဖအကုတဝေကလုမဆောတီစိတကရတဘလစီပပနောတစီခကကွေဘာလောနေဘာတာပါဖလာဝဲတာလလာမီတစီနွီတော်နေလောလောတုမောစရတပူအဟုဘွာလအဘာခေမွေဟပလူတဖာလောတာပစကေအောဘွာလအဘာဒုဘာတီတဖာဘွာလအဘာဟီလောတတမှုတဖာအဟီဘိုခောပုတဖာဘွာလနောခိုကေဝတလောပွဲတဖာတော့ဘွာလသဘာဒုဘာတီတဖာလောတာရေအာမီအပူဘွာလအလောဘာဘွာရေဝအတလူတဖာအောဆက်ကလဝဲတာလဘွာလမတကုတတဖာတော့စရဝဲဒါဓမ္မစတဖာဒုအဒုနေလောဒီတော့ဓမ္မစတဖာဤကတုစုဘဘကောမခဲတဖာအောပစိပလူပါစေကောဘွာလအတုကလေကတဲ့ကတော်တာလောကဝဘမစတတဖာခစတဖာဘွာလဟီလောအတတဖာတော့ဘွာလအဟိမစတကုဒီနောကတဲ့နေလောတကစောလကိတခမေဝေတပစကိတဆကတောဓမ္မဘူးလဘဟုဒဒုန်နေဒူလလစကတောခေဤမေဝေအမေရိကဒေါ်လာလွီစီခိကကွေတော့အန္တတတကေဓမ္မနိအောခပလတဆလစစ်တလီဟိခနောဓမ္မနိအောခပလတဆလအဝဲနေကိုအဝဲတာသစီနွီကကွေလောနေဘာတတေဖလာနေပါလောဒေါကလူခုဖိုပဒုကုတုအေတပစကိတာစကတော့ဓမ္မမူလပခုတော့ဒုန်နေတူလလစကတော့ခဲဤမေဝဲအမေရိကဒေါ်လာလူစီကိကွယ်တော့အာလာတာတကေဓမ္မနိအော်ခပလိုတဆလစစ်တအလီဟိခန်တော့ဓမ္မနိအော်ခပလိုတဆလအဝဲနေကိုအဝဲတာသစီနွီကွယ်လောနေဘာတာတဲဖလာနေပွားလောဒေါကလူခုဖို့ပဒုတပစရရက်ကလကလစစ်တော့ဓဘလလစုလခခုကိုတဝဲကလဦးတင်ထွန်နိုင်တဖလာဝဲတာဖဲဓမ္မတာတိလို့တပောဝေဒာလီပရပစစကတော့ဖဲလာမီတစီခေါ်တော့နေလောခေဤပပွေးနေစစ်တအလီဟိခာဤတေတဖာတေဝေဒာလောထီလောကပုခဆတေတဖာတကတိပါပပွေးအောတိစစ်ကောလောထီဟုခောကဒီအမေဖရာစီကိုရီယိုစင်ကာပူဂျာမနီနော်ဝေးဂျပန်ကနေဒါဖင်လန်အမေရိကမလေးရှားဂေါ်ချော်တေတော့ဂေါ်အော်စထရေးလျတေတဖာအခဆအအုံးနေလောဒေါကလူခုဖို့ပဒုနောပအိုကလူဒူဖက်ဒရယ်ကောကPNFC တဖပါဖို့လိုတာဒီတော့ကဆုကတော်ကွေးသူမော်ဆိုရတပူရအောတော့ကဒူအိုတော်ကေဖက်ဒရယ်ဒီမိုကရေစီကဆုဖို့အောဆာလဝဲစစ်တလီဟိခါတဖလာထီလော့ကပူတော့ထီဟုကောကစစ်ကောတော့ကလိုဆေးလအနေပါဝဲတေတဖနဲ့သူဝဲလနွေဦးတော်လန်ရေးတပဆာအဝတာဂေလအကားတုကတတဖဘာတာသူအော်လအဂေအဝဒါဝဲလော်တီလော်ဆဲလအကဒူအိုတော်အတာသူအတဆုညာအော်လေးနေလောတကစလကိတခမေဝေတသလောတုခုကလဒုဆိုမင်းအောင်လိုက်ဟီမတသလောဝေဒီဒဘလလောစေမတကုပဏိတာကအထာမအဝတ်တော့ဒူလောခေကနေဤမနေဝေအမေရိကဒေါ်လာယဂကွေလီအဂေသူမဆောရတုခုကလဒုဆိုမင်းအောင်လိုက်ဟီလောအင်ယာကလေနေမတသလောအော်ဒီဒဘလလောစေမတကုပဏိတာကအဝတ်မနီဝဲဒူအမေရိကဒေါ်လာယဂကွေလီနေမတာပါဖလားနေပေါ်လောဒေါကလူခုပပဒိုတပစောရက်လေကလုစီဒေါ်တဘလလဆုလခကိုကိုတုဝဲကလုဖဲလာမေတစီခွီတော့တကစောအပူနေလောဓမ္မကတကွီမောဆိုရတနုအတာဟုတာကဲနေမေဝဲတာတဆာလကွီသူခုသူနာလသူမောဆိုရတခေါအစုလခကိုတဖာအောအခေါထိကတဘာတာမာအောမေသူခုဂလဒုဆိုမင်းအောင်လိုက်ဟီလောအိုအိုဖဲအင်ယာကလေကရိုနိုဂီတစီလွေတော့မာတာဆာလောအော်ဒီတဘလလစေမာတကုပဏိတာကအကုန်နေလောဖေတာဆာလောကွေမင်းအောင်လိုက်အဟီဒီတဘလလစေမာတကုပဏိတာကတာအကုန်အတူတကလူအပွဲထော်ဒီခင်းဝိပါတော့မနေဝဲဒူအမေရိကဒေါ်လာယကကွယ်လီနေလောဓာတုပါလတာကဆာလောအော်အမေရိကဒေါ်လာအကကွယ်တစီအဟုခေအီကလိုစေးနေဝဲတာယဆိမလခရလီနေလောဘွာလအပွဲတာဝီတမေထဲထီလောကောပူတော့ထီဟုကောကကောစဖို့ထီဖို့ကောပူတစ်တဖာပါခုစေကောတော့ထီဟုကောကဖို့တဖာလဓာလောစေမာတကုပဏိတာဂါတာဤအဝန်နေလော
ဒါကစောလက်ခိတခမေဝဲဖဲတေဘောဘောတဒုကေထောဝီဖောက်လုတမူဝဲပယောတုဘောတဖန်တော့မာနိစုကဝဲတဖာအစရောနေဘာတာထုတော်ပါဖလာအော်လခေါဘရောတုကလိုအေ ပယောတုလအတုတဲလမြဝတီခေါ်ရမြဝတီဝော်လေတုလေကလေကပါတေဘဘိုးတဝကပကပအတုတဲလဘာတာတုနေအော်ဝီနောဖောက်လူတမှုဝဲပယောတုဘိုတဖာတော့မာနေစုကဝဲတဖာအစရောနေဘာတာထုထောပါဖလာအော်လခေါ်ဘရောတုကလိုနေလော လာမီတစီခေါ်တော့ဝခေါ်နေစန်ထထဒူဝီတူလော်လမှုခေလော်နေမနေဝဲတူတဲလော်နေလောဖေထဒူစုအကတော်နေပယောတုကလီကလိုတခေါ်ဟဲဝဲလောကဘောဂျူကွာဟုကွာစုတာအေအာတီ42ခုဒေါတူကဘောဂျူလကနော်လိုဝဲလောထဒူထာယာအော်ဝိုင်အေခေတကရာသစီခိဘေကဘောဂျူလကတေလော်မေဘူအော်ခေအေခိဘေကဘောဂျူလဘာတာတူအော်လ ဒါဒုထာယာကိုကပါတဲ့ MIGKC ခွိတဘေဟဲဒုဝဲဒါလကလီကလိုတခေါ်တစီယဘလောနေလောလောထာဒုတဘလောယပူပယောတုစကောခီယာတုစကောဖိုခီယာတုဖိုခီယာမာတာဖောတမှုနေအောဒောဘာတာပါလောနေအဝဲတီထာတုတဘလောတဖာနောပါဝဲဂီဂေဘာဘာဒောကတိကတောတီတဖာလောအလုပါစေကောတုကလဲဝဲနေလောစုကဝဲတဖာလော ဘာဒါမနေအော်တဖာမေဝဲခေါ်စီတမမတခုခူစီမမကမန်ဒိုတခုကလိုခီတေတဖာမေဘိုခီခူဒတူဆေဖောကဟာတာဖိုတာလီလီလေတဖာဆေလအဘာခါဒတာဆေကလိုလိုတာတဖာနောဂျာမန်အဆက်တပလစီကောလောလောတာဒူတဘလိုယီအပူဒါပါဆာအတူပါဖိုဘာဟီလောအတာတမူလောထီကောဒဘာကလူအဝတောကဒေါ်အဂါလွီကဘာဒိုဘာထီဝဲဘာစာဘာယူတာအလောတူဘာနေလောစကတော့ခဲဤခေါ်ပရတုကလိုဒတူပါဖိုတဖာမာရှဲမပလောကွီဝဲတာလောကဝဖဲနေ တကစောလကီတခမေဝဲတေဘောဘောတာဒုတဘလအီတူပိုလအဘာဟီလောတာတမူလူဒိုပွေဒိုတဖာအောတာကပွေးနေအဝဲတေစေတလီဟီခာနေလီအေပယောတူတူဒဲအလောတေဘောဘောတာဒုတဘလအီအပူပဒုပါခိုလအမေမအောင်စောဖြိုမေတမေတူဖိုတမာတီနောပဒုပါခိုလအလောလတာဒုတဘလအီအပူခဲလောအောပပွေးနေအဝဲတေစေတလီဟီခာနေလီနေမာတာပါဖလာအောလနွေဥပဒုပါခို https://www.facebook.com/ourspringheroes@facebook/messenger/ တပစရရက်လက်လိုစေဒတပလလဆုလခခုကိုတဝက်လိုဒပပလစတလီရှင်ပီဗီတီဗီတပပါဖို့တော့အတာတော့လကမလတာပစကစ်တပလအီသူဖိုလအပါဟီလောအတာသမှုလူတို့ပွေးတို့တဖာအောဒါမလာကပေါ်တော့တာကွဲ့နော်ကွဲ့ခါဝဲတော့ဟီပိုခေါ်ဖိုလအူလောတဲ့တဖာအော ဒါလအလောမတမီအီမေစောတလဲလမနုမမေတသေးပါစာလောဒါမမှုထောကေတမီမီနေ ຫນွေອູປາດູປາໂຄຕະພາອໍເສດລີຫີກາອີບາດາສາທໍມາອໍເພຖາດູອູທໍກໍາເລດາເປີເຊປວຍທໍຕະນີເນລໍດາກະສໍເລຄິກະດໍຕະຄາເມເວດໍກລູຄູພູປະດໍສາທໍເວດາຕາສິຍໍປໍເຕຫີວໍເພກໍສາຕະສີຍໍເບອະບູລີອະເກ ဒေါကလူဟူပိုပဒိုလောတာလောတေတူအကတော်ဒါစညောပိုတေဂေဝောအောစာထောမဝဲဒါလောကောစာတစီယဘေအပူလီနေကောကုဆာထုထောအကလူဒောပပလာဝဲဒါနေလောလောတာစညောပိုတေအောလောအဘာတာစာထောအောလောကောစာတစီယဘေအပူနေကောစာစညောကောဂရတဖာကဘာတူဝဲဒါဒါလောတေတူအကတော်ဒါဆုတာကမောနေလောလောကောကုဆ အကလူအခုကောဆာလအဘာတာတူထောတဖာမီဝဲတာကတာကောဆာကောလင်းကောဆာကံဘလူကောဆာဘမ်မောက်ကောဆာကျွန်းလာကောဆာအင်းဒိုကောဆာထီချိုင်ကောဆာကနီကောဆာဝဲလက်ကောဆာအရာဒောကောဆာမြင့်မူကောဆာတန်ဆေကောဆာခင်ဦးကောဆာတမူးကောဆာရဲမပင်ကောဆာတဖာနေလော
哎呦，没有，别让我们没把我们安全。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 哎呦，没有，别让我们没把我们安
哇。你。好了。好了。你拿出来我来。没有啊。好啊。球爆完了啊。
堆鬼人，亏衰看呀呗。旅游地图呀，一看它，那啥西龙家伙，罗阿伟。第一个哈，一看了旅游昂贵，你敢拉钱吗？没标没撇标呀，阿罗没。一看钱哈，毛眼狼都要路撇你的，阿咪咪嘛撇断，啥啥呀呀。但是这是他们的车吧。有没有你呢看啥车看有车那么有路刚说哪来的你也没动不着铺出一些机会吧。他叫这车没有比较的那啥西龙不落下来属于。没有来也是高兴哈。然后说要撇钱呗呗。那些车嘛都是不挖过吧。苏美亚罗瓦，都如哈，对个你的吃他到得的米路诶，那手前提干个王，也是有玩家呗，是没啥妙的木啊。一苦所言，没好来哈，没得没呀，他妈的你呀有路，你帮困难时就实在起来，特别鸡巴话要多话呗。那车，阿那先路通山带。过拍过球，过格了完过突围，过拍过围漏的，麻了哈。都过来是讲是有个啥你也有，别说多嘛没钱，一张手也破。别比多干嘛，你们没比过，过发达我这就变看比。血干够拉索，有保苗多的呢，手也有有变了。别那样干嘛，你们没比了。MRTV 呢，苗里 television 收也不完呢，撇对你的没有来哈。谢艳艳比比如的个特别有话把来我们。阿那等啥个？没有来啊，都十五岁个，老男人里呢，乌罗巴个对面没表白没。阿西亚呢，只有 Russia 沙西的男人里阿哥比没拉个了。苦了 Russia 个个把钱办，只有个有钱好耍。阿西亚个刀片没留着，要么那俺也是阿那些泥工古，手特别没切一片，要洗多把皮。没有来哈，都阿那得熟悉不？你两方从东巴来的，而且爷我阿得老么表呢，比都阿得包面耍过来，都阿那对，来温度。咱那俺老表家大爷呢，阿那呢表来没度。那时候，热度大，沙布个嘞，没土山都木，比度过最快步个，马来也龙安神奇吧呗。阿那呢，比度教的呀个，来也嘞没有来哈，比度过教的呀问哦，平时也是，但偏木本身没有准备，一看他不露烂内嘛嘞，大家一苦吃嘛，咪咪都也吃嘛，开嘛嘞。但这点你撇的，什么啥也，阿那先生的阿弥陀佛，阿如西楼前的带头的，什么啥也没胡的面过，阿如西楼前的三姐妹，什么啥也阴阳满的面，阿如西楼前的飘快妹，什么啥也有麻木过，阿如西楼前的大西妹。是没啥也对快木个，我如西龙街呢，搞快没？是没啥也，你什么深夜谈的个？我如西龙街呢，渐渐看照片没？是没啥也内功个？我如西龙街呢，送的没？啥的哪里谈个？他看也有哑巴没？第六看娃的哪里谈的嘞？那老多见到没？明明都内务比度呀，西楼木一看他，那啥都假吧。马拉哈，都也闹骚情体，比度我干过哦，也是有嘛内的喽。明明都内务比度阿帮助个嘞，西楼些暗暗的，闹骚情体多难家务，也鸡巴嘞。明明都土地里吃呀嘛个，明明都内务比度的楼啊，西楼内呀呗，楼啊对过路没有。阿咪么多来哩，有啥么多来哩，谁也么多来哩，看啥家么多来哩，
ခဏပေးဖယ်ပြီးတူညီတဲ့အချက်ဖြစ်တဲ့စစ်မိတ်စာမအားလာတတိုက်ကိုအမြင့်ပြတ်တိုက်ထုတ်မယ်ဆိုတဲ့အချက်ကိုလက်ကင်ထားပြီးခီးနှင်ကြပါစို့အထူးပြောချင်တာကမိမိတို့ຫນွေဦးပြည်သူတွေတွေးကွဲခွေးဆွဲခံရမယ်လို့ပြောလိုက်ပါစီအရေးတော်ကိုအောင်နေပါပြီသခင်နေနေဖွဲဖွဲကြနေတာမဟုတ်ပဲရွာတွေစီကပြစတွေတဖွေဖွေဒီအိမ်ကိုစောက်ဖို့ငါသားလေးကသူများနိုင်ငံမှာဂျုံခံခဲ့ရတာလို့အော်ဟစ်နေတဲ့အခမ်းမှာတရုတ်ဆောင်သူမအိုယူသွားတယ်ဇက်ကောင်တွေကအများကြီးဆိုတော့ငိုသံတွေကလည်းအကျယ်ကြီးပဲလीဇက်ဝင်တွေကတရောသံတွေမဟုတ်ဘူးပနတ်သံတွေဘုံသံတွေကြီးစုသူတွေကဘဝပိတ်ကားပေါ်မှာကိုယ့်အလောင်းကိုပြန်ပြင်နေကြရတယ်ကြပြာကတော့ရုပ်ရှင်ရေးတဲ့သူကမောင်ရေချမ်းပဲပီပီတီဗီကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်PPTV ကထုတ်လင်းတင်ဆက်ပေးနေတဲ့အစီအစဉ်လေးကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုက်ကိုတစ်သက်တအားဖုန်းလို့ပြည်ပေးနိုင်ရှိသောသတင်းအောင်ပါလိုက်ပါရခြင်း။စိတ်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။